အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့အသုံးများတဲ့စကားပြောအတူထွားလေးတွေကိုသင်ပြပေးမှာဖြစ်တဲ့အတွက်ကြောင့်အားလုံးပဲအဆုံးထိတူလေ့လာကြည့်လိုက်ရအောင်နော် Have coffee coffee တောက်ပါ Have coffee coffee တောက်ပါ This way ဒီလမ်း This way ဒီလမ်း Turn rightညာဘက်ကိုကွေပါ Turn right ညာဘက်ကိုကွေပါ As usual ခါတိုင်းလိုပဲ As usual ခါတိုင်းလိုပဲ Think twice နှစ်ခါပြန်စဉ်းစားပါ Think twice နှစ်ခါပြန်စဉ်းစားပါ Take leave ခွင့်ယူသည် Take leave ခွင့်ယူသည် Make decision ဆုံးဖြတ်ချက်ချသည် Make decision ဆုံးဖြတ်ချက်ချသည် Promise me ကတိပေးပါ Promise me ကတိပေးပါ Not exactly အတိအကျမရှိဘူး Not exactly အတိအကျမရှိဘူး Come in ဝင်လာပါ Come in ဝင်လာပါ Be happy ပျော်ရွှင်ပါစေ Be happy ပျော်ရွှင်ပါစေ Speak frankly ပွင့်ပွင့်လင်းလင်းပြောပါ Speak frankly ပွင့်ပွင့်လင်းလင်းပြောပါ Come here ဒီကိုလာပါ Come here ဒီကိုလာပါ Over here ဒီမှာ Over here ဒီမှာ Hurry up မြန်မြန်လုပ် Hurry up မြန်မြန်လုပ် How long ဘယ်လောက်ကြာလဲ How long ဘယ်လောက်ကြာလဲ Calm down စိတ်လျှော့ပါ Calm down စိတ်လျှော့ပါ Say nothing ဘာမှမပြောနဲ့ Say nothing ဘာမှမပြောနဲ့ As usual ခါတိုင်းလိုပဲ As usual ခါတိုင်းလိုပဲ Think twice နှစ်ခါပြန်စဉ်းစားပါ Think twice နှစ်ခါပြန်စဉ်းစားပါ Take leave ခွင့်ယူသည် Take leave ခွင့်ယူသည် It depends အချိန်နဲ့ရပဲ It depends အချိန်နဲ့ရပဲ Not bad မဆိုးပါဘူး Not bad မဆိုးပါဘူး That's cool အယမ်းမိုက်တယ် That's cool အယမ်းမိုက်တယ် Come back ပြန်လာခဲ့ပါ Come back ပြန်လာခဲ့ပါ Not now အခုမဟုတ်သေးဘူး Not now အခုမဟုတ်သေးဘူး Be patient စိတ်ရှည်ပါ Be patient စိတ်ရှည်ပါ Be careful ဂရုစိုက်ပါ Be careful ဂရုစိုက်ပါ Say goodbye နှုတ်ဆက်လိုက်ပါဦး Say goodbye နှုတ်ဆက်လိုက်ပါဦး Listen carefully သေချာနားထောင်ပါ Listen carefully သေချာနားထောင်ပါ Good job တော်တယ် Good job တော်တယ် Go home အိမ်ပြန်တော့ Go home အိမ်ပြန်တော့
get back နောက်ဆုတ် get back နောက်ဆုတ် what happened ဘာဖြစ်တာလဲ what happened ဘာဖြစ်တာလဲ forgive me ငါ့ကိုခွင့်လွှတ်ပါ forgive me ငါ့ကိုခွင့်လွှတ်ပါ anytime အချိန်မရွေးပါပဲ anytime အချိန်မရွေးပါပဲ turn left ဘယ်ဘက်ကိုကွေးပါ turn left ဘယ်ဘက်ကိုကွေးပါ keep going ဆက်သွားပါ keep going ဆက်သွားပါ keep talking ဆက်ပြောပါ keep talking ဆက်ပြောပါ save money ပတ်စံစုပါ save money ပတ်စံစုပါ leave nothing ဘာမှမထားခဲ့နဲ့ leave nothing ဘာမှမထားခဲ့နဲ့ how far ဘယ်လောက်ဝေးလဲ how far ဘယ်လောက်ဝေးလဲ